ခုဆက်လက်ပြီးတော့ကိုသူရရေးသားတဲ့တကယ်တော့အလုရှင်နဲ့လူသမားဆိုတာတလီတဲ့စီးပါဆိုတဲ့စောင်းပါကိုတင်ဆက်ပေးလို့ပါတယ်တကယ်တော့အလုရှင်နဲ့လူသမားဆိုတာတလီတဲ့စီးတခီးတဲ့တွားနေကြတဲ့သူတွေပါအဓိကကလေမနစ်ဖို့ပါလေမောက်တွားပြီဆိုရင်နှစ်ဖက်စလုံးဒုက္ခရောက်မှာပါအခုလာမဲ့စီးပွားပြက်ကတ်ဟာအလုရှင်လူသမားနှစ်ဖက်လုံးကိုထိခိုက်မှာပါလုသမားကစားဖို့အနိုင်နိုင်ဖြစ်သွားနိုင်ပါလေ။လုရှင်တွေကအကျွေးပတ်ချလဲဝိုင်းမဲ့အနေထားပါ။ဘသူကပိုထိလဲမမေးပါနဲ့။စင်လဲစင်အထွာစိတ်လဲစိတ်အထွာနဲ့ပေါ့။လုသမားဘက်ကလဲငါလုပ်နေတဲ့လုပ်ငန်းဆက်ယုံမြက်လို့ဖွင့်တာရှုံးလို့ပိတ်တာငါစိတ်မဝင်စားဘူး။ဒီတလစာရဖို့အရေးကြီးတယ်။မရရင်ဆန္ဒပြမယ်။လုပ်ငန်းထိခိုက်အောင်ကြက်ကြိုက်မယ်။အဲ့လိုစိတ်ထားမျိုးမထားသင့်ပါဘူးငါလုပ်နေတဲ့လုပ်ငန်းရှင်းတန်းလေပတ်နေဖို့အရေးကြီးတယ်မပြိုလဲအောင်ငါတို့ဘယ်လိုနေရဘယ်လိုခန္ဓာကနေဝန်ထမ်းပေးကြမလဲဘယ်လိုကူညီပေးကြမလဲအဲ့လိုစိတ်ထားလေးထားပေးကြပါလုပ်ရှင်ဘက်ကလည်းလုပ်ငန်းကောင်းရင်ကောင်းတယ်လို့ဝန်ထမ်းတွေကိုချီးမြှင့်ပေးပါခံစား권တွေပို့ပေးကြပါမသိကြအောင်စောင်းနေရင်တော့သူတို့ကလည်းတဖန်ပြန်လဲတိတတ်မှာမဟုတ်ပါဘူးခုဆိုကပစီးပွားပြက်ကက်ကြီးစီးစာတန်းနေပါပြီမကြတော့မယ့်ကာလမှာစီးပွားရေးလုပ်ငန်းနေပေအားလုံးအမှောင်ကျတော့မှာပါကဘာမှာဒီဝါလီခံနေတဲ့ကုမ္ပဏီကြီးတွေနေ့စဉ်တိုးတစ်ထက်တိုးနေပါလေအမေရိကမှာလှုပ်လှက်မဲ့နှုံးကမြန်မာပြည်သူလူဦးရေတဝက်စာလောက်ရှိနေပါပြီ26တန်းကျော်ပါထိုင်းမှာလည်း12တန်းနီးပါးရှိနေပါပြီဒီမှာတော့ကိန်းကနန်းဒေတာတွေမရှိလို့ဘလောက်လုံလန့်မဲ့ရှိနေပြီလဲမသိရသေးပါဘူးမသိတော့မကြောက်ကြပါဘူးမကြောက်ကြတော့ဆန္ဒပြလို့ကောင်းနေသေးပါပဲအခွင့်အရေးတိုးတောင်းကြသေးပါပဲလေမောက်တာငါနဲ့မဆိုင်ဒီလေမောက်ရင်နောက်လေပြောင်းစီလိုက်ရုံပဲဆိုပြီးအရင်လိုပေါ့ပေါ့လေးတွေးကြသူများသိထားဖို့ကတခြားလေတွေလဲစီးပွားပြက်ကက်လိုင်းမှာမြုပ်ချီပေါ်ကြီးဖြစ်နေပြီဆိုတာပါပဲအားလုံးကံကောင်းကြပါစေကြည့်ရှုသူအပေါင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်မြန်မာပြည်သူပြည်သားများကဘာသူကဘာသားများကိုဗစ် -19 ကပ်ပြီးမှကင်းဝေးကြပါစေ